มิงลาบาชินทีนี้จุลัยลันนัสเซนเฮนี่ตัวเดินสอบกับพัชยาสิงห์สิงห์แล้วจนเอาการเนี่ยจะมาให้มาวินุกับพัชจ้าเต็นเซบีดอมาพิบาร์เลยชิมโอเคครับเนี่ยเราจะทำยังไงพงศ์ทีนี่ในการเราประมาณพงศ์ทีนี้บอกว่าเซมินาเดียนี่บีดอพัชยาอุชิทาวาเลยถ้าเราเชื่อว่ามุมมุ่งจะเอาเนี่ยในงานตัวมาลุยกู้ต้องลีรังโจช่วยเปลี่ยนทายาสูบีดอถ้าเต็นทาลีบาร์ครับเนี่ยถ้าตัวมีอะไรอยู่เนาะเราก็จะไปดีลีตัวเดินสายเนี่ยเมื่อพงศ์มาบาร์เล
င်းစာရေးမြင့်တဖွားပါမူရစေဝါမှုနဲ့ထောင်ချသူများပြနေမူရစေဝါတားဆီးနှိမ်နေရေးအမျိုးသားရေးအသွင်ဆောင်ရွက်ရမယ်ဆိုပြီးတော့ဒါရေးထားလိုက်ပါဒါတော့ဒီနေ့ထွက်လာတဲ့သတင်းစာချန်နယ်တွေကဒါထူးခြားမှုရှိတဲ့မြန်မာဘုံသတင်းလေးတွေပါဟုတ်ကဲ့ပါအကိုညီမအနေနဲ့ဒါအိဒါအဘော်ကတော့11မှာပါဝင်တဲ့အိဒါအဘော်ကိုရွေးထားပါတယ်ရှင်ဥပဒေပြင်ဆင်ရေးများနဲ့တဲ့လွတ်တော်ဤအခမ်းခဏဆိုပြီးတော့ဒါခေါင်းစဉ်တည်ထားတော့ပေါ့နော်အုတ်ချုပ်ရေးတဲ့ဥပဒေပြုရေးနဲ့တရားစီရင်မှန်တိုင်း၃ရက်အကြာအပြန်အလှန်ထိန်းချုပ်ရန်ပြန်ထမ်းတကယ်တော့တဲ့ထိန်းချုပ်မှုအားကောင်းရေးအတွက်တဲ့တက်ဆိုင်ရာလွတ်တော်အသီးသီးမှာတာဝန်ရှိသူများတဲ့လွတ်တော်ကိုယ်စားလှယ်များနဲ့လွတ်တော်ကော်မတီများရဲ့အခမ်းခဏဟာအဓိကကျလေးရှိပါတယ်တဲ့တနည်းအားဖြင့်ဆိုတော့တဲ့လွတ်တော်ကော်မတီများသည်တဲ့လွတ်တော်အသီးသီးအတွက်အရေးကြီးတော့တဲ့လွတ်တော်ရဲ့ကိုယ်ပွားအဓိကမောင်းနှင်မှုများဖြစ်တော့ကြောင်းတဲ့သုံးတက်မှုများရှိနေပါတယ်တဲ့ဒီမိုကရေစီစနစ်တို့အသွင်ကူးပြောင်းတည်တဲ့မြန်မာနိုင်ငံအတွက်လွတ်တော်သို့မဟုတ်လွတ်တော်ကော်မတီများရဲ့အခမ်းအခဏမှာအရေးပါနေခြင်းဖြစ်တယ်ဆိုပြောတာသူ့အနေနဲ့အစားချီထားတယ်ပေါ့နော်ဆေးရထားတာတော့ပြည်သူလွတ်တော်နဲ့အမျိုးသားလွတ်တော်နေရပေါင်းကသတ်မှတ်ချက်များနဲ့အညီပါဝင်တဲ့ပြည်ထောင်စုလွတ်တော်တိုင်းဒေသကြီးလွတ်တော်သို့မဟုတ်ပြည်နယ်လွတ်တော်စတဲ့ဖြင့်သတ်မှတ်စီမင်းစည်းကမ်းများနဲ့အညီတဲ့ကျင်းပရတဲ့လွတ်တော်အစည်းအဝေးများဒီဥပဒေပြုရေးအတွက်အရေးပါတဲ့အခမ်းအခဏမှာရှိနေပါတယ်တဲ့နိုင်ငံတော်အချုပ်ချာအာဏာကိုတဲ့ခက်မှသုံးပြတွင်လဲဥပဒေပြုရေးအာဏာတခုအပါအဝင်ဖြစ်ပါတယ်ဆိုပြီးရေးထားတယ်ပေါ့နော်ဥပဒေပြုရေးအာဏာတဲ့အုပ်ချုပ်ရေးအာဏာနဲ့တရားစီရင်အာဏာတို့ကိုတတ်နိုင်သမျှပိုင်းခြားသုံးစွဲခြင်းနဲ့အပြန်အလှန်ထိန်းချုပ်ခြင်းတို့ကိုပြုပြီးတဲ့အဆိုပါနိုင်ငံတော်အာဏာ၃ရပ်ကိုတဲ့ပြည်ထောင်စုပြည်နယ်နဲ့ကိုပိုင်အုပ်ချုပ်ခွင့်ရစီရင်စုများအားတဲ့ခွဲဝေအနှင်းထားသည်တဲ့နိုင်ငံတော်ရဲ့ဥပဒေပြုရေးအာဏာကိုတဲ့ပြည်ထောင်စုလွတ်တော်တိုင်းဒေသကြီးလွတ်တော်တဲ့ပြည်နယ်လွတ်တော်များအားခွဲဝေအနှင်းထားပြီးကိုယ်ပိုင်အုပ်ချုပ်ခွင့်ရစီရင်စုများအားတဲ့ဖွဲ့စည်းပုံအခြေခံဥပဒေကသတ်မှတ်ထားတော့ဥပဒေပြုရေးအာဏာကိုခွဲဝင်အနှင်းထားပါတယ်ဆိုပြီးတော့ဒီမှာရေးသားထားတယ်။နောက်ပြီးတော့ဒီမှာနောက်ဆုံးအနေနဲ့ရေးသားထားတာတော့လက်တလောတွင်တဲ့စစ်တပ်ရေးဥပဒေကိုတဲ့ပြင်ဆင်သည့်ဥပဒေကြမ်းအားဆွေးနွေးလိုသည့်အဖွဲ့အစည်းများအနေဖြင့်အမျိုးသားလွတ်တော်ဥက္ကဋ္ဌထံတင်ပြနိုင်ကြောင်းနဲ့အပါအဝင်လိုအပ်တဲ့ဥပဒေပြင်ဆင်ခြင်းဥပဒေဆိုင်ရာလိုအပ်ချက်များအပေါ်ထောက်ပြပြောဆိုမှုများပြုလုပ်လျက်ရှိနေပြီဖြစ်ပါတယ်တဲ့။တို့ပါရွေးတဲ့ဒါဥပဒေပြုရေးအခမ်းအခဏရဲ့ပေါ့နော်ပြောင်းလဲလာတော့ခစ်စနစ်နဲ့အညီလိုက်ရောညှိထွေဖြစ်စေရန်နဲ့အပြောင်းအလဲလှုပ်ဆောင်နိုင်ရေးမှာအရေးကြီးပါကြောင်းဆိုပြီးဒါ11ရဲ့အိဒါအပေါ်မှာတိုက်တွန်းရေးတတ်ထားတာပါရှင့်ဟုတ်ကဲ့ပါအကိုကြီးဒါသတင်းအနေနဲ့ရောအကိုအနေနဲ့ဘယ်လိုသတင်းတွေကိုရွေးတတ်ထားလဲရှင့်ဒါသတင်းအနေနဲ့ကတော့ဒေါက်တာမောင်သူသတင်းတပုတ်ကိုခုနကပြန်ဖုန်းသတင်းအနေနဲ့လည်းဖတ်သွားပါရစေတိုင်းနဲ့ပြည်နယ်အချို့မှာတဲ့မြေကြီးမှုကြောင့်လူကိုတောင်းရှိပြီးဒုက္ခခံစားဆိုပြီးတော့ဒါတင်ထားလိုက်ပါတိုင်းဒေသကြီးနဲ့ပြည်နယ်များမှာတဲ့မိုးအဆက်မပြတ်ရွာ300ကနေပြီးတော့ဒါမြေကြီးမှုကြောင့်ဒေသခံပြည်သူ900ကျော်ရေဘေးဒုက္ခခံစားနေရကြောင်းလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်နယ်နေရာခြားတိုင်းဝန်ကြီးဌာနအငြင်းနဲ့အတွင်းဥစုအောင်ကပြောကြားသည်ဆိုပြီးတော့ဒီမှာတင်လာပါတယ်ဒီဒေသတွေကတော့ဒါစကိုင်းမကွေပကူးပကူးအနောက်ပိုင်းပေါ့နော်နောက်တစ်ခါအေရာရီချင်းပြည်နယ်မွန်နောက်တစ်ခါကရင်ပြည်နယ်အဲဒီနေရာတွေကနေဖြစ်ပြီးတော့ဒါဒေသခံ900ကျော်ရေဘေးဒုက္ခခံစားနေရပါတယ်ဆိုပြီးတော့ဒီမှာတင်ဆက်ပြီးတော့ရေးထားပါတယ်ဒီဒေတာတွေမှာတဲ့မြေကြီးမှုမှာဆိုလို့ရှိရင်အိမ်မျောပါသွားတဲ့အတွက်အိမ်အလုံး40နောက်တစ်ခါမြေဝင်မိနင်းမြုပ်တဲ့အိမ်က36,000ကျော်ရှိပြီးတော့တဲ့ဒါရေကြီးမှုကြောင့်လူ2ဦးသေဆုံးကြောင်းဇူလိုင်လ1ရက်ကနေ27ရက်နေ့ထိကောက်ယူထားတဲ့စည်းနေရသိရပါတယ်ဆိုပြီးတော့ဒီမှာဆက်ရေးထားပါတယ်လက်ရှိမှာတော့စစ်တောင်းမြေရေနဲ့ရွှေချင်းမြေရေဟာတဲ့ဆက်လက်မြင့်တက်နေပြီးတော့နောက်2ရက်အတွင်းမှာဆိုလို့ရှိရင်မထောက်ရွှေချင်းဘကုမြေစိုးရင်ရမက်ရောက်နိုင်ကြောင်းဒါမိုးလေဝသနဲ့ဇလဗီရာညွှန်ကြားမှုဦးစီးဌာနသူတရားညွှန်ကြားမှုချုပ်ပေါ့နော်ဒေါက်တာကျော်မိုးဦးကဆိုပါတယ်ဆိုသူကဆက်ပြီးတော့တင်ထားပါတယ်ဒါဒီလာမယ့်ရက်ပိုင်းဆိုလို့ရှိရင်ဘကိုးမှာစူရီရမတ်တောင်ရောက်တော့မယ်ပေါ့ဟုတ်ကဲ့ပါခင်ဗျသူကပဲပြောထားတာတော့စိုက်တူဘက်မှာစစ်တောင်းမြစ်ရှိလို့တဲ့ဒါမြေရေရှံရကနေလမ်းတွေရေကျော်တဲ့အထိဖြစ်တာအဲ့ဒီဘက်တွေမှာမိုးက3ရက်လောက်ဇက်တိုက်ရွာလိုက်လို့မြေရေတက်တာဆိုပြီးတော့ဒီလိုမျိုးပြောထားပါတယ်လက်ရှိမှာတဲ့ဒီဒေတာခံတွေကိုပေါ့နော်ဒါဆန်းပျက်စီးသွားတဲ့အိမ်တွေကိုအစ်စ်ပြန်ဆောက်ပေးတာလေနောက်တစ်ခါစားနေခါတွေထောက်ပံ့ပေးပြီးတော့စုစုပေါင်းကျန်ငွေ1,289သိန်းထောက်ပံ့ပေးထားကြအောင်နဲ့ဒါလူမှုနယ်ကစိန်နဲ့ပြည်လည်နေရာခြားတိုင်းဝန်ကြီးဌာနကသိရပါတယ်ဆိုပြီးတော့ဒီမှာရှင်းထားပါတယ်ခင်ဗျဒါကတော့ဟိုအစိုးရကလည်းကျွန်တော်ဒါအိမ်နေနောက်တစ်ခါစာနေအခါတွေ
ဘောနော်ဒါကုညီပေးနေတဲ့အခြေအနေလေးတွေကိုလည်းဒါရှင်းထားတာပါဟုတ်ကဲ့ဟုတ်ကဲ့ပါရှင်ဒါကတော့မနေ့ကလည်းထုတ်ပြန်နေပေါ့နော်မိုးလေဝသနဲ့ဆလာပေးတာဒါဦးစီးဌာနနေဒီနောက်နေ့ရက်တွင်မှာဒါမြေဟာပကိုးမြေဟာဒါဆိုရင်ရေမတ်ကိုရောက်နိုင်နေဆိုပြီးဒါမနေ့ကလည်းတော့ဒါဒေသခံတွေအနေနဲ့လည်းဒါလေးကိုသတိပြုဖို့ဟုတ်ကဲ့ကျွန်တော်စီကပဲထပ်ပြီးတော့ဒီပြပြစီခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ပါအကိုကြီးဒုတိယသတင်းတပုတ်အနေနဲ့ညီမအနေနဲ့ကတော့ဒါအလဲဘက်မှာပါဝင်တဲ့သတင်းလေးကိုရေးထားတယ်ဟုတ်ကဲ့ NLD ပါတီမှာတဲ့မဦးပင်မြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးစင်ဝင်ပါတီမှနှုတ်ထွက်ခဲ့ပြီးတဲ့တတိပုဂ္ဂလကလွတ်တော်ကိုယ်စားလှယ်အဖြစ်ရက်တည်မီတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်တဲ့ NLD မှာတဲ့မဦးပင်မြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးစင်ဝင်နဲ့ပါတီမှနှုတ်ထွက်ခဲ့ပြီးတတိပုဂ္ဂလကလွတ်တော်ကိုယ်စားလှယ်အဖြစ်ရက်တည်မီဖြစ်ကြောင်းဒါကာယကံရှင်ပေါ့နော်ဦးစင်ဝင်ကဒါပြောကြားထားလဲဆိုပြီးတော့ဒီမှာတော့သတင်းမှာတော့အစာချီထားတယ်ပေါ့နော်တောင်လူလယ်သမားများနဲ့အလုတ်သမားများရဲ့အရေးကိစ္စများဆောင်ရွက်ရတဲ့နဲ့ပါတီတွင်ဆောင်ရွက်ရနိုင်ခန့်သက်ချက်များရှိနေတဲ့ဖြစ်တဲ့အခုထက်ပိုပြီးကျယ်ပြန့်စွာဆောင်ရွက်နိုင်ရေးအတွက်တပါတီမှနှုတ်ထွက်ခြင်းဖြစ်ကြောင်းဒါဇူလိုင်လ16ရက်နေ့မှစတင်ရေးနှုတ်ထွက်ခွင့်ပြုရန်နဲ့ဒါဇူလိုင်လ14ရက်နေ့ရက်စွဲဖြင့်နှုတ်ထွက်စာတင်ခဲ့ကြောင်းဦးစိန်ဝင်းကဒါပြောထားတာပေါ့နော်ဒီမှာဥစဉ်ဝင်ပြောထားတဲ့စကားလေးကိုလည်းထည့်သွင်းရေးထားတယ်အဓိကအကြောင်းရင်းကတော့တဲ့ရှေ့လုပ်ငန်းစီနေမှာတဲ့ကျွန်တော်တောင်သူလူမရေးရာတွေမှာအလုပ်သမားရေးရာတွေကိုတဲ့ချက်ချင်းများများလှုပ်ချင်လို့ပါတဲ့ဒါအဓိကပါပဲအခုပါတီထဲမှာလုံတော့တဲ့ကျွန်တော်ကိုဘယ်မြို့နယ်မသွားရဘူးမြို့နယ်ကျော်ရင်မသွားရဘူးပေါ့ဗျာတဲ့ကျွန်တော်ကစိုက်ပျိုးရေးပညာရှင်ဆိုတော့တဲ့တောင်သူလူမတွေကိုအသိပညာတွေတဲ့ဤပညာတွေပြောချင်တာကိုတဲ့ကျွန်တော်မှာတဲ့ပြောခွင့်ကအားနည်းတာကိုတဲ့အဲ့ဒီတော့တဲ့ကျွန်တော်ကလွတ်လွတ်လပ်လပ်လောလောဆယ်တဲ့တတိပုဂ္ဂလအနေနဲ့တောင်သူလူမကိစ္စတွေကိုတဲ့မတရားသိမ်းဆည်းခံတဲ့လက်ရမည်ကိစ္စတွေရအစားအလုံးကိုနီးနီးကပ်ကပ်နဲ့ချက်ချက်ပြန့်ပြန့်သူတို့နဲ့အကျိုးဆောင်ရွက်ချင်လို့ပါဆိုပြီးတော့ဒါကတော့ဥစဉ်ဝင်ပြောထားတဲ့စကားလေးပေါ့နော်ဆက်ရေးထားတာတော့နှုတ်ထဆာနဲ့ပတ်သက်၍တဲ့ပါတီမှအကြောင်းကြားရာမရောက်ရှိသေးတော့လေတဲ့ဇူလိုင်လ20ရက်နေ့ရက်စွဲပြင်းတဲ့ပါတီမှနှုတ်ထွက်ခွင့်ပြုလိုက်ကြောင်းပြည်တော်စုရွေးကောက်ပွဲကော်မရှင်ကတဲ့ဒါဇူလိုင်လ21ရက်နေ့မှာတဲ့ဖုံးဆက်အကြောင်းကြားကြောင်းနဲ့လွတ်တော်ရန်နာသည့်အချိန်တွေနဲ့မဲဆန္ဒရှင်များတို့ချပြပြောဆိုသွားမိဖြစ်ကြောင်းဒါဥစိန်ဝင်းကပြောကြားထားတာပေါ့နော်ပါတီမှနှုတ်ထွက်ပြီးဖြစ်ဒီနောက်ပိုင်းတွင်လည်းလွတ်တော်၌လည်းတောင်လူလမများနဲ့ပတ်သက်၍တဲ့ဆက်လက်ထောက်ပြဆွေးနွေးသွားမိဖြစ်ကြောင်းပါတီမှနှုတ်ထွက်လိုက်သည့်အတွေ့တဲ့2020ရွေးကောက်ပွဲမှာမိမိအတွေ့အခက်အခဲများဖြစ်မိမဟုတ်ကြောင်းလဲဒါဥစိန်ဝင်းကပြောတာပေါ့နော်ဟုတ်ကဲ့ပါခင်ဗျအလုံးလုံးတဲ့သူရဲ့တဲ့အနာဂတ်ယုံကြည်ထားတဲ့သူရဲ့တို့အတွက်ကတဲ့အခက်အခဲမရှိပါဘူးဆိုပြီးတော့ဒါဥစိန်ဝင်းကပြောထားတာပေါ့နော်မူပင်မဲဆန္ဒနဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးစိန်ဝင်းအနေဖြင့်ဇူလိုင်လ13ရက်နေ့ပြည်ထောင်စုလွတ်တော်တွင်ရင်းနှီးမြှုပ်နှံမှုနှင့်ဆက်မှုလက်မှုဖွံ့ဖြိုးရေးကော်မတီရဲ့အစီရင်ခံစာနဲ့ပတ်သက်ပြီးဆွေးနွေးစဉ်နဲ့ဒါပြည်သူ့လွတ်တော်ဥက္ကဋ္ဌဦးဝင်းမြင့်ရဲ့ပြင်းပြင်းထန်ထန်တတိပေးခြင်းနဲ့ခံခဲ့ရတဲ့လွတ်တော်ကိုယ်စားလှယ်ဖြစ်တဲ့ဆိုပြီးတော့ဒီမှာတော့ရေးသားထားတယ်ပေါ့နော်ဟုတ်ကဲ့ပါခင်ဗျာအရာဝတိုင်းဒေသကြီးတဲ့မူဦးပင်ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးစိန်ဝင်းဒီတဲ့2012ခုနှစ်ဂျားပြတ်ရွေးကောက်ပွဲနဲ့2015ရွေးကောက်ပွဲတို့တွင်နဲ့မူဦးပင်မဲဆန္ဒနယ်မှာ NLD ကိုစားပြုဝင်ရောက်ရှင်ပြိုင်ခဲ့သူဖြစ်ပြီးဒုတိယအကြိမ်နဲ့ပြည်သူ့လွတ်တော်အစည်းအဝေးတွင်တောင်သူလယ်သမားနဲ့အလုပ်သမားရေးရာကော်မတီဥက္ကဋ္ဌဖြင့်ခန့်ကျင်လည်ခံရသူဖြစ်တဲ့ဆိုပြီးတော့ဒါရေးသားထားလာပါရှင်ဟုတ်ကဲ့ပါခင်ဗျဒါတော့ဒီဦးစိန်ဝင်းနှုတ်ထွက်တာနဲ့ပတ်သက်ပြီးတော့ပေါ့နော်ရေးသားထားတဲ့သတင်းလေးပါထူးခြားတာကတော့ NLD အမတ်တီထဲမှာပထမဆုံးနှုတ်ထွက်တဲ့ကိုယ်စလဲတူလည်းဖြစ်ပါတယ်လွှတ်တော်ကိုယ်စလဲတူလည်းဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါဟုတ်ကဲ့ဒါဆိုလို့ရှိရင်တော့ဒါသတင်းအနေနဲ့ဒါတက်ပြသတင်းတစ်ပုဒ်ကိုတော့7 day daily သတင်းစာရဲ့ဒါမျက်နှာဖုံးနဲ့7နှစ်နှစ်မှာဖော်ပြထားတဲ့သတင်းတွေကိုဖျက်ပြချင်ပါတယ်မြန်မာနိုင်ငံဆိုင်ရာလူခွင့်ရေးအခြေအနေပေါ့နော်ဒါအထူးအစီရင်ခံစာတင်သွင်းသူမစ်ယန်ဟီလီ ਨੇ ပတ်သက်တဲ့သတင်းလေးပါသူရဲ့ဒါသတင်းစာရှင်းလင်းပွဲကိုမနေ့ကတော့ငါဒါရန်ကုန်မြို့ဟုတ်ကဲ့ချက်ထွေးဟိုတယ်မှာပြုလုပ်ခဲ့ပါတယ်ဒါဒီဒါနဲ့ပတ်သက်ပြီးတော့ဒီမှာပြောထားတဲ့လေးတွေဒီဆက်ပြီးတော့ဒီမှာပြောထားတဲ့လေးတွေကိုဖတ်ပြချင်ပါတယ်ဒါကတော့ရခိုင်ပြည်နယ်ကိုသွားခဲ့တယ်နောက်တစ်ခါတခြားနေရာဒေသတွေကိုသွားခဲ့တယ်ပေါ့နော်အဲအဲ့ဒီမှာဆိုလို့ရှိရင်ဒီမှာပြောထားတာကတော့ရဟင်းမြာတူဒီသတင်းစာရှင်းလင်းပွဲမတိုင်မီဇူလိုင်လ21ရက်နေ့နေ့လယ်ကဒါနေပြည်တော်မှာနိုင်ငံတော်ကြီးတိုင်ပင်ခံပုဂ္ဂိုလ်နောက်တစ်ခါနိုင်ငံကြီးဝန်ကြီးဌာနရဲ့ပြည်ထောင်စုဝန်ကြီးပေါ့နော်ဒါတောင်ဆန်းစုကြည်နဲ့လည်းသွားတွေ့ဆုံခဲ့ပါတယ်ဒီလိုတွေ့ဆုံစဉ်မှာဆိုလို့ရှိရင်မြန်မာနိုင်ငံရဲ့လူခွင့်ရေးအခြေအနေတွေကိုကာကွယ်မြင့်တင်ကိစ္စတွေရခိုင်ပြည်နယ်ဖွံ့ဖြိုးတိုးတက်ရေးဖွံ့ဖြိုးတိုးတက်ရေးဆောင်ရွက်နေတဲ့အခြေအနေတွေနောက်တစ်ခါညီငယ်ရဲ့လုပ်ငန်းစဉ်တိုးတက်မှုအခြေအနေတွေကိုဆွေးနွေးခဲ့တယ်ဆိုပြီးတော့ဒါနိုင်ငံရေးဝန်ကြီးဌာနကတော့သတင်းထုတ်ပြန်ထားပါတယ်ဒီရဟင်းလီရဲ့အခုခီးစဉ်မတိုင်ခင်ပေါ့နော်ဒါမက်ရှလာတုန်းကကုလသမဂ္ဂလူ့ကွင်ရင်ကောင်စီကရခိုင်ဒေသအရေးနဲ့ပတ်သက်ပြီးတော့အချက်လက်ရှာဖွေဖော်ထုတ်ရေးမစ်ရှင်ကိုဖွဲ့စည်းစေလွှတ်ဖို့စာရရမှာတဲ့ဒီအခြေအနေကမြန်မာအစိုးရအချက်တဲတွေ့စီခဲ့ပါတယ်ဆိုပြီးတော့ဒီမှာဆက်ပြီးတော့ရေးထားပါတယ်အဲ့ဒီအဖွဲ့စီလို့ပေါ်တဲ့ဆုံးဖြတ်ခဲ့မှုကိုလည်းပြည်ခံမျိုးပါတီအပါအဝင်နိုင်ငံရေးပါတီတွေကကန့်ကွက်ခဲ့ပြီးတော့လုံခြုံရေးဆောင်ရွက်နေတဲ့အဖွဲ့စည်းတွေကိုတဲ့အထင်မြင်လွဲမှားစေရန်ဖန်တီးခြင်းဆိုပြီးတော့ဒီလိုမျိုးထောက်ပြကြပါတယ်ဒါ့အပြင်အစိုးရအနေနဲ့လည်းပြည်စုံစွာအာမခံမှုမရှိဆိုပြီးတော့လည်းဒါဝေဖန်မှုတွေလည်းရှိခဲ့ပါတယ်ခင်ဗျကုလသမဂ္ဂလူခွင့်ရေးကောင်စီရဲ့ဆောင်ရွက်မှုကြောင့်လည်းမြန်မာနိုင်ငံတို့လာရောက်ရမှာဆိုလို့ရှိရင်အစိုးရအပါအဝင်သက်ဆိုင်ရာအဖွဲ့စည်းတွေရဲ့
ဝေဖန်ကန့်ကွက်မှုခံရမှာကိုစိုးရိမ်မှုရှိမှရှိဒါရဟင်းလီကို70ရမင်းမြတ်ရမှာတော့ဒါအခုလာရောက်တဲ့ခီးစဉ်ကအဲ့အချက်လက်ရှာဖွေဖော်ထုတ်ရေးမရှင်ရဲ့လုပ်ငန်းတာဝန်နဲ့လာရောက်ခြင်းမဟုတ်ပါဘူးဆိုပြီးတော့လည်းဒါမနေ့ကသတင်းစာရှင်းလင်းပွဲမှာရဟင်းလီကပြန်ပြီးတော့ပြောတယ်ပေါ့နော်မဆိုလို့ရှိရင်တော့မစ်ရဟင်းလီရဲ့ပြောကြားမှုကိုတဲ့ဒါဦးအေဝင်းပေါ့နော်ဦးအေဝင်းသူကတော့ရန်ကုန်မြို့ကုလသမဂ္ဂရုံးပြန်ကြားရေးအရာရှိပေါ့ဦးအေဝင်းကပြောထားတာတော့အစိုးရအာဏာပိုင်အနေနဲ့တဲ့ဒီ first fighting mission တာဝန်ကိုတဲ့ဒါရဟင်းလီရဲ့တာဝန်နဲ့သူတို့ရောထွေးထားခြင်းမရှိပါဘူးဆိုပြီးတော့ဒါပြောထားပါတယ်ဒါကတော့အချက်လက်ရှာဖွေရတဲ့တက်ရဟင်းလီလာတာတက်တက်ပေါ့နော်ဒီလိုမျိုးလေးကိုမှဆက်ပြီးတော့ရေးထားပါတယ်ဒါပေမဲ့အချက်လက်ရှာဖွေဖော်ထုတ်ရေး mission ကိုထောက်ခံပေးဖို့မြန်မာနိုင်ငံမျိုးသားလူခွင့်ရေးကော်မရှင်နဲ့ဇူလိုင်လ14ရက်နေ့ကတွေ့ဆုံချိန်မှာတော့ဒါရဟင်းလီကတက်တွန်းခဲ့ပါတယ်ရခိုင်ပြည်နယ်အခြေအနေနဲ့ပတ်သက်ပြီးတော့ဒါဒေါန်ဆန်းစုကြည်သဘောထားနဲ့အစိုးရရဲ့လှုပ်ဆောင်ချက်တွေအပေါ်မှာမှတ်ချက်ပေးဖို့မိမရမှာတော့ဒါရဟင်းလီကတစုံတရာမှတ်ချက်ပေးတာမျိုးလည်းမရှိခဲ့ပါဘူးဆိုပြီးတော့ဒီမှာဆက်ပြီးတော့ရေးထားပါတယ်ဒီမှာနောက်တစ်ခါကျွန်တော်တို့ဌာနကသတင်းတောင်2ယောက်ပေါ့နော်နောက်တစ်ခါအရာဝတီကလည်းနောက်တစ်ယောက်ဒါနဲ့ပတ်သက်ပြီးတော့လည်းဒီမှာဆက်ပြီးတော့ရေးထားတာကတော့ချမ်းမြေနယ်တို့ရောက်စင်ပါတဲ့ဒါမတရားအသိဆက်သွယ်မှုအုပ်ဥတွေနဲ့ဖန်စီချင်းချင်းခံထားတဲ့သတင်းတောက်တွေကိုတွစ်ဆုံခွင့်မရခဲ့ကြောင်းလဲဒါရဟင်းလီကပြောပါတယ်ဒီသတင်းတောက်တွေဖန်စီခံရတာကတော့မြန်မာနိုင်ငံရဲ့သတင်းလွတ်လပ်ခွင့်အပေါ်စိုးရိမ်မိတယ်ဆိုပြီးတော့လည်းဒါမသူကဆက်ပြောထားတယ်ဆိုပြီးတော့ရေးထားပါတယ်ရဟင်းလီအနေနဲ့ကတဲ့အခုခီးစဉ်ကရရှိတဲ့တွစ်ရှိချက်တွေကိုအော်တိုဘာလာမှာပြုလုပ်မဲ့ကုလသမဂ္ဂအထွေထွေညီလာခံမှာအစီရင်ခံစာတရက်တင်သွင်းသွားမယ်ဆိုပြီးတော့ဒီမှာဆက်ပြီးတော့ရေးထားပါတယ်ခင်ဗျဒါကတော့မနေ့ကသတင်းစာရှင်းလင်းပွဲကနေပြီးတော့မစ္စရဟင်းလီပြောဆိုထားတဲ့အချက်လက်လေးတွေကိုဒီမှာ70ရဖော်ပြထားတဲ့လေးမျိုးထုံနှုတ်ပြီးတော့ဖတ်ပြတာပါခင်ဗျဟုတ်ကဲ့ပါကိုဒါညီမတို့အစီအမီစင်ရဲ့ဒါနောက်ဆုံးအစီအစဉ်ကိုရောက်ရှိခဲ့ပြီပေါ့နော်ဒီမှာအစဉ်ညီမအနေနဲ့ကာတွန်းလေးကိုတော့ Eleven မှာပါဝင်တဲ့ကာတွန်းလေးကိုရွေးထားတယ်ဟုတ်ကဲ့ဒီကာတွန်းထဲမှာပါတာကတော့ဒါတကူကတော့အဆောက်အဦပုံစံလေးပေါ့နော်အဆောက်အဦတွေကဒါအတန်လေးထွက်တဲ့ပုံစံမျိုးလေးရေးထားတယ်နောက်ပြီးတော့ဒီအဆောက်အဦရဲ့ဝင်းပြင်ဘက်မှာတော့ဒါလူနေရောက်ပေါ့နော်တယောက်ကတော့ဒါလူကြီးလူကောင်းဆန်ဆန်ခေါင်းပေါင်းနေပြီနဲ့ပေါ့နော်နောက်တစ်ယောက်ကတော့သူ့တပည့်လိုပုံစံမျိုးလေးပေါ့နော်အဲ့မှာဒီအဆောက်အဦတွေကထွက်တဲ့အတန်လေးကတော့ဒါဒေါ်ကြီးမိုးကြီးနဲ့ထွက်နေတဲ့အတန်လေးပုံစံမျိုးပါတယ်စုနေတဲ့အတန်လေးပါပဲခေါ်ရင်လာတဲ့ခိုင်းတာလောက်ခံမပြောနဲ့တဲ့အဲ့လိုလေးရေးထားပါပေါ့နော်နောက်ပြီးတော့ဒီလူကြီးလူကောင်းဆန်ဆန်ရဲ့တပည့်လေးရပါတော့ဒါသူ့ရဲ့ပြောတာကတော့သူငယ်တန်းကလေးကိုစုနေတာဆရာတဲ့ဟုတ်ကဲ့ပါဆိုပြောတာတော့ပြောတာပါရှင့်ဒါတစ်ဖက်ကတစ်ဖက်ကလူကြီးကနည်းနည်းဟိုစိတ်ဝင်တစားနဲ့သူဒီမှာတခြားကြည့်နေပါတော့အဆောက်အုံဘက်ကိုဗာများလဲပေါ့နားဆွင့်နေတဲ့ပုံလေးပါပဲရှင့်ဟုတ်ကဲ့ဒါသူတစ်ဖက်ကပြန်ပြီးတော့ပြောတာပါခင်ဗျဒါကတော့ရှာစာတာစီရဲ့ရေးဆွဲမှုပဲဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျဒီကတ်တုန်းလေးနဲ့ပဲဒီနေ့ဇူလိုင်လ22ရက်နေ့မှာထွက်ရှိလာတဲ့သတင်းစာချန်နယ်တွေကကောင်းလို့ရသတင်းတွေကိုထုတ်လုပ်ဖတ်ကြားပြတဲ့သတင်းစာဘောက်ဖတ်စရာအစီအစဉ်တွေပါပြီးဆုံးပြီဖြစ်ပါတယ်ဒီ PP ကိုအားပေးကြည့်ရှုနေသူအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျကျေးဇူးတင်ပါတယ်ရှင်